အားလုံးပဲမင်္ဂလာပါရှင်။ဆိုင်ရန်ဘာမ focus channel ကနေပြီးတော့အကုန်လုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ဒီတစ်ပတ်ကျွန်မတင်ဆက်ပေးမယ့်သတင်းလေးကတော့အောင်ဆန်းစုကြည်ကိုလွတ်ပေးပါ။အောင်ဆန်းစုကြည်ကိုလွတ်ပေးပါ။အောင်ဆန်းစုကြည်ကိုလွတ်ပေးပါလို့ဆိုပြီးတော့ကမ္ဘာအကြီးဆုံး transgender အလှမယ်ပြိုင်ပွဲထက်ကကြွေးကြော်တဲ့နေ့အကြောင်းပဲဖြစ်ပါတယ်ရှင်။ဒီလိုမျိုးအောင်ဆန်းစုကြည်ကိုလွတ်ပေးပါလို့တောင်းဆိုခဲ့တဲ့ဒီကမ္ဘာအကြီးဆုံးပြိုင်ပွဲထက်ကအလှမယ်ကတော့မြန်မာနိုင်ငံသားလည်းမဟုတ်ပါဘူးရှင်။သူကမြန်မာနိုင်ငံသားမဟုတ်ဘဲနဲ့ဘာလို့အောင်ဆန်းစုကြည်ကိုလွတ်ခိုင်းနေတာလဲ။ဒီလိုမျိုးဘာလို့ရောသူကဒီပြိုင်ပွဲရဲ့စင်မြင့်ထက်ကနေပြီးတော့ဒီလိုမျိုးအကြောင်းအရာတွေကိုပြောရတာလဲပေါ့နော်အဲ့ဒီအကြောင်းကိုကျမကဒီသတင်းလေးရဲ့နောက်ဆုံးမှာပြည့်ပြည့်စုံစုံပြောပြပေးသွားမှာဖြစ်လို့အကုန်လုံးသိချင်ရင်တော့သတင်းလေးကိုပြီးစုံအောင်ကြည့်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ရှင်စက်တင်ဘာလ15ရက်နေ့2025ခုနှစ်မှာ You is You ဆိုတဲ့ပြိုင်ပွဲမှာဆိုလို့ရှိရင်ဒီကောင်မလေးနာမည်ကခြာယာဘိတ်ဆမ်မွန်းလို့ခေါ်ပါတယ်ခြာယာဘိတ်ဆမ်မွန်းလို့ခေါ်တဲ့ထိုင်းနိုင်ငံကအမျိုးသမီးပေါ့နော်ဒီ transgender ဆိုတာကဒီယောက်ျားကနေပြီးတော့မိန်းမအဖြစ်နဲ့လိင်ပြောင်းထားတဲ့အမျိုးသမီးတစ်ယောက်ကဒေါ်အောင်ဆန်းစုကြည်ရဲ့ပုံစံအတိုင်းဝတ်ဆင်ပြီးတော့ပြန်လွှတ်ပေးရန်တောင်းဆိုတဲ့ဖြင့်လူမှုမီဒီယာမှာလူမှုကွန်ရက်မှာဦးစားပေးတဲ့အဖြစ်နဲ့ထွက်ပေါ်ခဲ့ပါတယ်ရှင်You is You 2025လို့ခေါ်တဲ့ပြိုင်ပွဲကဘလို့ပြိုင်ပွဲလဲဆိုတော့ကမ္ဘာတဝန်းလုံးမှာရှိတဲ့ဒီ transgender ပေါ့နော်ယောက်ျားလေးကနေပြီးတော့မိန်းမအဖြစ်ခံယူထားတဲ့သူတွေကအဲ့ဒီပြိုင်ပွဲကိုလာပြီးတော့ပြိုင်ပြီးတော့ဒီသူတို့ထင်မှာဘသူအလားဆုံးလဲပေါ့နော် Miss ပြိုင်ပွဲလိုမျိုးပြိုင်ပွဲတစ်ခုပဲဖြစ်ပါတယ်အဲ့ဒီပြိုင်ပွဲကဒီနှစ်မှာတော့ထိုင်းနိုင်ငံပတ္တရားမြို့မှာကျင်းပလျက်ရှိပါတယ်ဒီပြိုင်ပွဲကကမ္ဘာအကြီးဆုံးနဲ့အထင်ရှားဆုံး transgender ပြိုင်ပွဲတစ်ခုပဲဖြစ်ပါတယ်ရှင်အဲ့ဒီပြိုင်ပွဲမှာအခုထူးခြားတာတစ်ခုကဖြစ်ပေါ်နေပါတယ်အဲ့ဒါကဘာလဲဆိုတော့ဒီအလှမယ်နာမည်ဒီခြာယာဘိတ်ဆမ်မွန်းလို့ခေါ်တဲ့အမျိုးသမီးကဒီစင်မြင့်ထက်မှာပေါ့သူ့ရဲ့မိန်ကွန်းပေါ့နော်မိန်ကွန်းလို့ပြောရမလားသူ့ရဲ့ဒီအကြောင်းတွေကိုပြောပြရမယ့်အချိန်ရောက်လာတဲ့အခါမှာသူကဒီဒေါ်အောင်ဆန်းစုကြည်ကိုလွတ်ပေးပါဒေါ်အောင်ဆန်းစုကြည်ကိုလွတ်ပေးပါလို့ပြောခဲ့ပါဒီလိုမျိုးသူဘလို့များပြောခဲ့လဲဆိုတာကိုဗီဒီယိုထဲမှာလည်းတွေ့နိုင်ပါတယ်ရှင်ကျွန်မဗီဒီယိုလေးထည့်ပေးထားပါတယ်โปรดจงปลดปล่อยอองซานซูจีปลดปล่อยอองซานซูจีปลดปล่อยอองซานซูจีโปรดจงปลดปล่อยอองซานซูจีปลดปล่อยอองซานซูจีปลดปล่อยอองซานซูจีကဲဒီပြိုင်ပွဲကြီးမှာသူဘာတွေဆက်ဖြစ်သွားလဲဆိုတာမပြောခင်ဒေါ်အောင်ဆန်းစုကြည်ရဲ့နောက်ခံအကျဉ်းလေးကိုကျွန်မအရင်ဆုံးပြောပြပေးချင်ပါတယ်ရှင်ကျွန်မတို့မြန်မာနိုင်ငံသားတိုင်းကတော့အမေစုလို့ခေါ်တဲ့ဒေါ်အောင်ဆန်းစုကြည်ကဘယ်လိုမျိုးဟာတွေဖြစ်ပွားခဲ့လဲသူ့ဘဝတစ်လျှောက်လုံးဘယ်လိုဖြစ်တန်းခဲ့လဲဆိုတာကိုသိပြီးသွားပြီဖြစ်ပါတယ်ဒါပေမဲ့ကျွန်မကနည်းနည်းလေးပြန်နှွှေးပေးပါရစေရှင်ဒေါ်ဆန်းစုကြည်က1988ခုနှစ်အရေးခင်မှာစတင်ပြီးတော့နိုင်ငံရေးလှုပ်ရှားမှုများမှာထင်ရှားလာခဲ့ပြီးတော့1989ခုနှစ်မှာပထမဆုံးအိမ်တွင်းအကျဉ်းချခံခဲ့ရပါတယ်။စုစုပေါင်း1989ခုနှစ်ကနေပြီးတော့2010ခုနှစ်အတွင်းအိမ်တွင်းအကျဉ်းချခံခဲ့ရတာက15နှစ်တောင်မှချခံခဲ့ရတယ်လို့မှတ်တမ်းတွေကဖော်ပြထားပါတယ်ရှင်။နောက်ပိုင်း2010ခုနှစ်မှာတော့သူကအိမ်တွင်းအကျဉ်းချခံရတာနေပြီးတော့လွတ်မြောက်သွားပြီးတော့2025ခုနှစ်မှာအာဏာရတဲ့နိုင်ငံရေးပါတီဘက်ကနေပြီးတော့ရာထူးရယူခဲ့ပါတယ်။ဒါပေမဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာဆိုရင်မင်းအောင်လှိုင်ရဲ့ခွေးတကအာဏာသိမ်းမှုကြောင့်ဒေါ်ဆန်းစုကြည်ကိုထပ်မံပြန်လည်ဖမ်းဆီးခဲ့ပါတယ်ရှင်။2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့မှာတပ်မတော်ကဒီ NLD ပါတီကမဲလိမ့်နေဆိုပြီးတော့အာဏာသိမ်းပြီးတဲ့နောက်ဒေါ်ဆန်းစုကြည်ကိုပြန်လည်ဖမ်းဆီးခဲ့ပြီးတော့သက်ဆိုင်ရာကောက်ကွက်မှုတွေနဲ့ဥပဒေချိုးဖောက်မှုအများအပြားအမှုတွေနဲ့တရားစွဲဆိုခဲ့ပါတယ်။ဥပမာဒီ walkie talkie ထည့်သွင်းသိမ်းဆည်းထားမှုအပြင်မှတ်ပုံတင်တဲ့အခြားအမှုတွေစားရပေါ့နော်အမှုမရှိအမှုရှာပြီးတော့ထပ်မံဆွဲဆိုထားတဲ့အမှုတွေပေါင်းပြီးတော့စုစုပေါင်းဒီထောင်ဒဏ်အဖြစ်နဲ့33နှစ်ပထမဆုံးချမှတ်ခဲ့ပါတယ်ဒါပေမဲ့အကုန်လုံးကဝိုင်းပြီးတော့အဲ့လိုမျိုးကန့်ကွက်နေတဲ့အတွက်ကြောင့်မလို့သူတို့ကပြန်လဲ33နှစ်ကနေပြီးတော့ပြန်လျှော့ပေးရဲဆိုပြီးတော့ထောင်ဒဏ်28နှစ်အထိတောင်မှသတ်မှတ်ထားပါတယ်
အဲ့ဒီအခြေအနေမှာသူကဒီမြန်မာနိုင်ငံအတွက်ပေါ့နော်အရေးကြီးတဲ့နိုင်ငံရေးမှာအရေးပါအရာရောက်တဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်မလို့နိုင်ငံတကာကလည်းဒီစစ်အစိုးရကိုဖိအားတွေပေးပြီးတော့ပြန်လွှတ်ခိုင်းနေပါတယ်ဒါပေမဲ့လက်ရှိအချိန်မှာတော့ဒီစစ်အစိုးရကအဒေါ်အောင်ဆန်းစုကြည်ကိုပြန်လွှတ်ပေးခဲ့တာမျိုးလည်းမရှိပါဘူးရှင်You is You 2025 ပြိုင်ပွဲကရိုးရှင်းတဲ့အလှမယ်ပြိုင်ပွဲတစ်ခုသာမကပဲနဲ့ NGBTQ+ အတိုင်းဝိုင်းရဲ့အခွင့်အရေးနဲ့ဂုဏ်သိက္ခာကိုမြင့်တင်ဖို့ရန်ရည်ရွယ်တဲ့ပြိုင်ပွဲဖြစ်ပါတယ်။အဲ့ဒီပြိုင်ပွဲမှာဆမ်မွန်းကဒေါ်အောင်ဆန်းစုကြည်ပုံစံဝတ်ဆင်ပြီးတော့ဒေါ်အောင်ဆန်းစုကြည်ကိုပြန်လည်လွှတ်ပေးဖို့ရန်တောင်းဆိုခဲ့ပါတယ်။ဒေါ်အောင်ဆန်းစုကြည်ကသူမရဲ့စံပြပြုတ်ကိုဖြစ်ပြီးတော့လေးစားအားကြရကြောင်းဒေါ်အောင်ဆန်းစုကြည်ကဒါဒီမိုကရေစီရဲ့သင်္ကေတဖြစ်ကြောင်းဒေါ်အောင်ဆန်းစုကြည်ကဲ့သို့ကြံခိုင်တန်မာသူဖြစ်လို့ကြောင်းဒါကြောင့်မို့သူမဟာဒေါ်အောင်ဆန်းစုကြည်ကိုပြန်လွှတ်ပေးပါဆိုပြီးတော့ပြိုင်ပွဲအတွင်းမှာထုတ်ဖော်ပြောဆိုခဲ့တာဖြစ်ပါတယ်လို့လည်းသူမကပြန်လည်ရှင်းပြထားပါသေးတယ်ရှင်ဒီလိုမျိုးမြန်မာနိုင်ငံကလူတွေကတောင်မှဒီကိုကမြန်မာကလာတယ်ဆိုတာပြောရမှာကြောက်နေတဲ့အချိန်နိုင်ငံခြားကဒီအလှမယ်တယောက်ပေါ့နော်နာမည်ကြီးအလှမယ်တယောက်ကဒီလိုမျိုးဒေါ်ဆန်းစုကြည်ပုံစံဝတ်ဆင်ပြီးတော့ဒီလိုမျိုးပြိုင်ပွဲမှာထုတ်ဖော်ပြောဆိုခဲ့တဲ့အတွက်ကြောင့်မလို့ပြိုင်ပွဲရဲ့အကျိုးကျေးဇူးကြောင့်ပေါ့နော်မြန်မာရဲ့အရေးပေါ်အခြေအနေကိုနိုင်ငံတကာကပုံမအာရုံစိုက်စေပြီးတော့နိုင်ငံတကာကဖိအားတွေမင်းအောင်နိုင်ကိုပြန်ပြီးတော့ပေးနိုင်မယ်လို့မျှော်လင့်ရပါတယ်ရှင်ဒါအပြင်ထိုင်းနဲ့မြန်မာကရေမြေဆက်ဆက်နေရဖြစ်တဲ့အတွက်ကြောင့်မလို့ဒေသခံအချိုးစီးပွားအနေနဲ့ဒီပေါ့နော်ပြည်တွင်းမှာထိုင်းပြည်သူတွေကမြန်မာပြည်သူတွေကိုစာနာရာရောက်တယ်ဆိုပြီးတော့ပြသတဲ့သင်္ကေတတစ်ခုတောင်မှဖြစ်နေပါသေးတယ်ရှင်ဒီလိုမျိုးနာမည်ကြီးပြီးတော့ကမ္ဘာတော်ကလူသိများတဲ့ဒီလိုပြိုင်ပွဲရနေပြီးတော့မြန်မာအကြောင်းကိုထုတ်ဖော်ပြောဆိုခြင်းခံရတာဟာမြန်မာနိုင်ငံတကာရဲ့အရေးဆိုင်မှုတွေအများအပြားရရှိမယ်လို့လည်းခန့်မှန်းထားပါတယ်ရှင်အဲ့ဒီပြိုင်ပွဲကို2004ခုနှစ်ကနေစတင်ပြီးတော့ထိုင်းနိုင်ငံပတ္တရားမြို့မှာနှစ်စဉ်ကျင်းပလျက်ရှိပါတယ်ရှင်။ဒါအပြင်ဒီလိုမျိုးဒေါ်ဆန်းစုကြည်ကိုပြန်လွှတ်ပေးပါလို့ပြောပြီးတော့ဒေါ်ဆန်းစုကြည်ပုံစံအတိုင်းဝတ်ဆင်ခဲ့တဲ့ဆမ်ရုံဆိုတဲ့အမျိုးသမီးအလှမယ်လေးကတော့ဒီပြိုင်ပွဲအတွင်းမှာစတုထဆု Force Winner ရရှိခဲ့ပြီးတော့ရခင်မှာလည်းသူက Miss LGBT Thailand 2029မှာလည်းဒီစုကြီးပထမစုရရှိထားတဲ့သူပဲဖြစ်ပါတယ်ရှင်မိတ်ဆွေတို့ရောဒီကောင်မလေးကိုဘယ်လိုများမြင်ပါသလဲကျမတို့မြန်မာဘက်ကမြန်မာပြည်သက်တွေကလည်းသူမကိုစာပို့ပေးတင်တယ်လို့ထင်ပါတယ်ရှင်ကျမတို့မြန်မာကအမှုပညာရှင်တော်တော်များများကတောင်မှဒီလိုမျိုးဒေါ်ဆန်းစုကြည်အကြောင်းကိုထုတ်မပြောရဖြစ်နေတဲ့အချိန်မှာသူမကတော့သူမပြိုင်နေတဲ့ပြိုင်ပွဲအတွက်မှာဒေါ်ဆန်းစုကြည်နာမည်ကိုရဲဝင်စွာထုတ်ဖော်ပြောကြားပြီးတော့ဒေါ်ဆန်းစုကြည်ကိုပြန်လွှတ်ပေးဖို့လဲသူမကတက်ကြွလှုပ်ရှားခဲ့ပါသေးတယ်ရှင်ဒါကတကယ်တော့မြန်မာအရေးကိုမီးပေါင်းထိုးပြနေတယ်လို့ဖြစ်ပြီးတော့နိုင်ငံတကာကနေမြန်မာနိုင်ငံကိုဆက်လက်ပြီးတော့ဒီဖိအားပေးမှုတွေကူညီပေးမှုတွေရရှိဖို့လဲကျမတို့ကမျှော်လင့်ထားပါတယ်ရှင်ဒေါအောင်ဆန်းစုကြည်လို့ခေါ်တဲ့အမေစုကမကြမီမှာပြန်လွှတ်ပေးဖို့လဲကျမတို့သတင်း channel ကနေမျှော်လင့်လျက်ရှိပါတယ်ရှင်အားလုံးပဲကျေးဇူးတင်ပါတယ်ရှင်